ကဲအားလုံးမင်္ဂလာပါကျွန်တော်ဒီ Burmese stars and podcast ပြန်ကြိုလိုက်ပါတယ်ကျွန်တော်နာမည်ကတော့ Panda ပါကျွန်တော်နာမည်ကတော့ Black ပါကဲအားလုံးသိကြတဲ့ကျွန်တော်ရဲ့ဒီနေ့ founding father ဖြစ်တဲ့ bro တွေဆိုတော့ပေါဝင်နေသေးဘူးဗျာသူမှဒီရဲ့သူကိစ္စနဲ့ရှုပ်ထွေးနေတဲ့အတွက်အဲ့ဒါကိုမြစ်တာကြိုပြီးရခဲ့ကျွန်တော်ပြောချင်ပါတယ်ကဲကျွန်တော်ဒီနေ့ပြောမယ့် topic ကတော့ educational topic ပါဗျာသူမှမဆဲတော့ဆဲရဆိုတော့မပါတော့အရင် podcast မှာသူများကြီးဆဲတာအများတော့ကျွန်တော်အားနာလိုက်တော့ဒီနေ့ကတော့ educational purpose only ပဲဒီနေ့ကတော့ကျွန်တော်ဒီနေ့ပြောမယ့် topic ကဒီကျွန်တော်တို့လူတယောက်ရဲ့အိတ်ဆက်ခြင်းကဘယ်လောက်အရင်ရေးကြည့်လဲဆိုတဲ့ဟာကိုကျွန်တော်တို့ရဲ့ research တွေ study တွေချက်ပြောတော့ဖြစ်ပါတယ်လို့ sleep science တွေရောက်စီရတယ်ဒီမှာ site ပြီးတော့ resource ပေါ့ source ယူရပြောတော့ဖြစ်ပါတယ် okay ပါဒီ sleep ကိုပြောရင်မှာကျွန်တော်တို့ခုနောက်ပိုင်းဆိုဗျာ 21st century မှာလူတွေကအိတ်ဆက်ခြင်းကတရက်ကို8နိုင်တဲ့နဲလာကိုတွေ့ရတယ်ပေါ့ဟုတ်ကဲ့အဲ့ကိစ္စဘယ်လိုဖြစ်တင်တော့ bro black ဘာဖြစ်လဲဆိုတော့အဓိကကတော့ကျွန်တော်ထင်တာကတော့ဖုန်းကြောင့်ပေါ့ဖုန်းတွေကနံပါတ်1ပြီးကြရင်နံပါတ်2ကတော့relationship ဘာညာပေါ့ဒီ side stress တွေဖြစ်တဲ့ကောင်တွေပြီးကြရင် sorry ကောင်မလေးနဲ့ကောင်လေးအမှန်ကန်ကွာဒီမှာ video call ခေါ်မယ်ချက်တင်လုပ်မယ်ဘာညာပေါ့ဟုတ်second reason internet ပေါ့third reason ကတော့တတိယနောက်အကြောင်းကတော့စာလောက်ရမယ်စာလောက်ရဟုတ်တယ်အဓိကအဲ့ဒါကြောင့်ပါပဲကျွန်တော်တို့ရဲ့မြန်မာနိုင်ငံမှာဆိုတော့ဒွိုင်းတီမှာပါကျွန်တော်တို့မနေ့ဆိုကျောင်းသွားမယ်စောကြီးထားပြီး guide တက်မယ် guide တက်ပြီးကျောင်းသွားမယ်ဟုတ်တယ်ကျောင်းသွားပြီးပြန် guide ပြန်တက် guide ကမနေ့ညမိုးလေးနဲ့ဒီစာချက်ခိုင်းအဲ့စာမှန်ကန်လုပ်ပြီးရင်မှ game ဆော့ခြင်းတဲ့ကောင်တွေကလည်းရှိသေးတယ်အဲ့ပြီးကြရင်တက်မအိတ်တော့ game ဆော့game ကိုဆော့တဲ့ကောင်လည်းရှိရယ်ပြီးဆော့ကြတဲ့ကောင်ဆော့ကြောင်းညနေတိုင်းဒီအဲ့လိုပေါ့သိရမလားအဲ့လိုပဲအဲ့ကိစ္စနဲ့ပတ်သက်ပြီးဒီခုနောက်ပိုင်းကျွန်တော်တို့ရဲ့နောက်ပိုင်း generation မှာအိတ်ဆက်ရှင်နဲလာတော့တွေ့ရတာပေါ့ပြီးတော့ဒီအဓိကဖြစ်တဲ့အကြောင်းကဒီကျွန်တော်တို့ရဲ့အိတ်ဆက်ခြင်းကိုဖြစ်စီးသွားတဲ့အကြောင်းက dopamine ပေါ့ကျွန်တော်တို့အုံနောက်မှာရှိတဲ့ဒီ dopamine တက်တွေကိုဒီကျွန်တော်တို့ခုမှရှိလက်ရှိဖြစ်တဲ့ internet တို့ software တို့ဒီ physical tablet တွေမှာ attention hooker ဖြစ်တဲ့ဒီ social media တွေသိရမလားdopamine ကိုပိုပြီး increase သွားစေတာပေါ့အဲ့ဒါကြောင့်ကျွန်တော်တို့ခုနောက်ပိုင်းလူငယ်တွေအများစုမှာဒီ dopamine ပြဿနာတွေတွေ့ရတယ်ပေါ့ဟုတ်တယ် dopamine အရင်တက်လဲအရင်တက်ပြီးတော့ဖုန်း social media အရင်ဆွဲလန်းသွားတယ်ကြာရင်အရင်ကြပြီးစိတ်ဓာတ်တွေကြာသွားတယ်အဲ့ကိစ္စတွေလည်းရှိတာပေါ့အဲ့ဒါကြောင့်အခု dopamine နဲ့ဒီခုနောက်ပိုင်း generation ကျောင်းမှာ dopamine ပြဿနာတွေပေါ့ဟုတ်တယ်အဲ့ dopamine ကိုကိုရီးယားဘယ်လို detox လုပ်အောင်မလဲအဲ့ဒါရော social media နဲ့ဘယ်လို detox လုပ်အောင်အဲ့ဒါနောက်ပိုင်းကျကျွန်တော်တစ်ချက်ပြောရမှာခုတော့မှဒီလူငယ်နဲ့dopamine တွေတက်ပြီးဒီ sleep တွေနဲသွားတဲ့အကြောင်းရင်းပေါ့bro အဲ့ဒီ dopamine တွေမှာပဲဟိုဒီ sleep ကိုအဓိကဖြစ်စေတဲ့ main reason ပဲ reason ဖြစ်တာအခုနပြောတဲ့အချက်တွေတော့ပဲအဓိက reason ကဘယ်လိုမျိုးလဲ sleep ကိုပြတ်စေရဆိုတာဥပမာဗျာကျွန်တော်တော့ဒီ sleep ကိုအဓိကပြတ်စီခြင်းကြောင့်ဒီ cell phone တွေပေါ့ဒီyou know ဖုန်းမရှိခဲ့ခင်တော့လူရညဆိုပုံမှန်အိပ်ပျော်ကြရဗျာဒီ8နာရီဆိုအိပ်တဲ့အဖွဲ့တွေရှိတယ်ပေါ့ဘာလို့လဲဆိုတော့ရင်ခေတ်တော့ဘာမှလုပ်စရာမရှိဘူးလေပြီးကြရင်ဤပညာကြောင့်လည်းပါတယ်ဖုန်းတွေပါမရှိဘူးပြီးရင်မီးသီးတွေပေါ့မီးသီးတွေလည်းတိတ်မရှိမီးလည်းမလာတော့ဘာမှလည်းလုပ်စရာမရှိတော့ဖျောင်းနိုင်ထွန်းရတဲ့ခေတ်ပေါ့ချိန်တော့လည်းရှိရဲ့အဲ့ပြီးရင်မနေ့စောထလောက်တော့ပေါ့ပါညာဟုတ်တယ်အဲ့တော့လူတွေရဲ့ကျောင်းမှာရက်လည်းအရင်ကောင်းတယ်ဗျအဲ့ဒါ teacher stat ထဲမှာရေးထားတယ်ပေါ့ဘာလို့ဆိုရှေ့ဒီ1990 to 2000ကြားထဲမှာလူတွေရဲ့ကျောင်းမှာရေးခံခဲ့တဲ့တော့ဒီအခုနောက်ပိုင်း2023ကြားမှာပို့ပြီးတော့တိတာတယ်ဗျာ stat ကလုံးဝထိုးတက်သွားဒီဘယ်လိုပြောမှာယောဂဘောင်းဆောင်ပဲဗျာယောဂဝင်မှုပုံများလာရောဒီအေးမွားတဲ့အတွက်လူတွေမှာအထူးသဖြင့်ကလေးတငယ်တွေမှာဖြစ်ရတဲ့အတွက်ကလေးတွေဆိုအခုနောက်ပိုင်း iPad တွေ tablet တွေမိဘပေးလာတော့ကလေးတွေလည်းကွာရှင်းမည8နိုင်ဆိုသူတို့က automatic အေးရပါဗျာအဲ့ဒါသူတို့ရဲ့ sleep deep sleep ရမှာချင် deep sleep ရိုက်မှာသူမနေ့ရမှာစောစောထားပြီးသူတို့ကစားတာအမှအဲ့ energy တော့ပြန်ပြီးသုံးပြီး restore လုပ်ဖို့တပြန်အေးရမယ်အေးပေးရမယ်ပေါ့အခုနောက်ပိုင်းကလေးတွေအဲ့လိုမဟုတ်တော့ဘူးဗျာအခုနောက်ချင်းတိတ်မရှိတော့အေးမရှိတော့သူတို့ iPad ပဲကြည့် game ဆော် TV ကြည့်ရတဲ့မှာအဲ့ဒုတိယ reason TV လို့ထင်တယ် TV လည်းပါတယ်နော် brother TV ဒါပေမဲ့ TV ကတော့အရင်ခေတ်တော့ပေါ့ခုနောက်ပိုင်း TV တိတ်မှမကြည့်ကြတော့ဖုန်းပဲကြည့်ရများဟုတ်တယ်ဒါပေမဲ့အရင်ခေတ်တော့ရှင်းမယ်ဖုန်းထက်ဆိုင် TV ရင်စခဲ့တာပေါ့ဟုတ်တယ်ဒါပေမဲ့ TV လည်းလူတွေအဲ့လောက်ကြာရင်မကြည့်ကြပါဘူးဖုန်းတော့မကြည့်ပါဘူးဆိုတော့ TV ကြီးကခိုးကြည့်ရင်သိတာလေကလေးကခိုးကြည့်လို့မရဘူးလေတည်ရလားငယ်တော့ဆိုမကောင်းတဲ့ခံလိုက်ဆိုတည်ရမျက်စိပဲပြီးထွက်ပြေးသွားတယ်အဲ့လိုမျိုးထားလေးအေးဒုတိယ reason TV ပေါ့ခုကျွန်တော်ကလေးတွေမှာဖြစ်တာ TV ပေါ့ဒီ TV နဲ့ screen time မှာ screen time အရင်ဆိုးလာတော့ဟုတ်တယ်ဒုနောက်ဆုံးဒီလူငယ်မှာနောက်ဆုံးစိတ်လူငယ်ဖြစ်များတော့ဒီ game ပေါ့
gain နေကြောင်းလဲနောက်ပိုင်းတုန်းကလည်းဒီ dopamine တက်ပြီး sleep တွေနဲလာတွေ့ရတယ်ပေါ့လူကြီးကသူတို့က control နိုင်လူကြီးကသူတို့ safe forward သုံးမယ်ဟာသားကြည့်မယ်ပြီးအိမ်မယ်ဒါပဲသူတို့ကအဓိကလူငယ်မှာဖြစ်များပေါ့အဲ့ဒါကျွန်တော်တို့ဒီမှာရှေ့လူငယ်အသိပေးချင်တာလူတယောက်ကတည်းကအနည်းဆုံးပဲချိန်အိပ်ပြီးပဲချိန်ထားတယ်ဆိုတာကျွန်တော်တို့အနေနဲ့ဒီနေ့ကကျွန်တော် topic ကိုပြောချင်တာပေါ့ပြီးကြတော့နောက်အချက်တစ်ခုအနေနဲ့ဆိုတော့အဲ့လိုမျိုးဖြစ်အဲ့အကျိုးဆက်တွေကနေဖြစ်လာတဲ့ဟာတော့ stress ကြောင့်ထင် stress ကတော့အမျိုးမျိုးတော့ရှိတာပေါ့ဥမာgame ဆော့လို့ရှုံးတာတို့ဘာညာပေါ့ကိုဘွားအခြေအနေတို့အရင်ခေတ်တုန်းကထက်ဆိုင်တော့ stress တွေပိုများလာတယ်လို့ကျွန်တော်တော့ထင်တယ် pressure လည်းပိုများလာတယ်လို့ထင်တယ်အဲ့ဒါလည်းမှန်တယ်ဗျအခုကျွန်တော်တို့အရင်တော့ဆိုဗျာကျွန်တော်လူပေါ်ရလုံးဝတိတ်ပြီးစိတ်ပူကြမလို့တော့ဗျ competition နဲ့တော့ခုနောက်ပိုင်းအလုပ်လည်းပိုလုပ်လာရတယ်ညဘက်တွေဆိုလဲတချို့ဆိုညဆိုင်ဆင်းရအလုပ်နှစ်ခုလုပ်တယ်ပါညာပေါ့အဲ့လိုမျိုးအဲ့ဒါလေခစ်ကတိုးတက်လာတဲ့မြလူတွေမှာအဲ့လိုလူနေမှုနေထိုင်နေတည်းမှာအိတ်တာစားရစားပြောင်းလဲဥမှာဗျာဟုတ်တယ်ဂျပန်မှာရှိလူကျွန်တော်စိတ်လောင်မကောသူတို့မှာတက်ကို3-4နာရီပဲအိတ်ရတယ်ကျွန်တော်သူတို့အဲ့လိုရအောင်အိတ်ပြီးဘလို့လောက်ကြလိုက်ကျွန်တော်မသိကျွန်တော်ဆိုတက်ကို4နာရီအိမ်လုံးဝစိတ်ကမမှန်တော့ဘူးကျွန်တော်နည်းနည်းစိုးကျင်လိုက်သိရမလားလူကဟွာလို့ဖြစ်သူတို့မရှိနှုံးနေစက်ရုပ်တွေလို့ဖြစ်နေတာဂျပန်မှာအခု US data မှာပြတာဂျပန်မှာလုံးဝလူတွေရဲ့အိတ်ချိန်နေဆုံးအဲ့ဒါလူတွေကသိရ depression stress တွေဝင်ပြီး suicide rate ကအများများအဲ့ဒါကိုရီးယားလည်းပါတယ်ကိုရီးယားလည်း second မှာဂျပန်ပြီးအဲ့ဒါတွေလည်းပါပေါ့ကိုရီးယားမှာဆိုကျောင်းသားရလို့နင်းကြမပြစာလို့ရပေါ့မနေ့10ည10နာရီဒီလိုတောက်လျှောက်ပေါ့ရှင်ပြိုင်မှုလည်းအရင်များတော့ competition ရများတော့အဲ့ချိန်လည်းရနေတယ်အဲ့ချိန်ရနေတော့ stress များတယ် hormone level တွေက imbalance ဖြစ်တယ်ပျက်စီးသွားတော့အမှစိတ်ဓာတ်တွေလူရဲ့စိတ်ဓာတ်အရင်ကြာပြီးအဲ့လိုမပြောဘူးပြီးကြရင်ဖုန်းပို့သုံးတယ်တန်တရားလဲနေအောင်အဲ့ရနေစပြီးတော့အဲ့နောက်မှာဖြစ်တဲ့ပြဿနာဒီကျွန်တော်တို့ dopamine တွေတက်ပြီးတော့ဒီဖုန်းတွေကြည့်တာများပြီးတော့ညအိမ်မပြောတော့ဒီ brother ပြောလို့ hormone imbalance ဖြစ်တာ hormone imbalance ဖြစ်တော့ကျွန်တော်တို့ကကောင်မလေးဆိုတိတိုင်ဗျာ hormone imbalance ဖြစ်တဲ့ကောင်မလေးက weight တက်ကိုစော်ရလို့ဗျာ weight အတကုံတက်သွားတာတို့သိရမှာပြီးတက်တိုင်း weight တွေက hormone imbalance ဖြစ်ပြီးပြန်ချလို့မရတာအဲ့ဒါအများစုကောင်မလေးမှာပြီးကြရှိတယ်ကောင်မလေးဆိုရင်ပါတယ်သူတို့ရဲ့ period မမှန်တော့irregular period မမှန်တော့အဲ့လိုမျိုးရဓမ္မတာရာသီလာမမှန်တော့ဖြစ်တယ်ပေါ့အဲ့ဒါလည်း short ရှိရကောင်မလေးသည်ယောက်ျားလေးဆိုပိုဆိုးရနော်ဘောသေးပါအဲ့ချိန်မှာကြားလိုက်ရင်လောကကြားဟော်မုန်းထုတ်လို့မှုကနေပြီးတော့သေးသွားတယ်အဲ့ဒါရေးသွားမယ်ဒီကလေးကြားလိုက်ညာဆိုည10နှစ်လောက်အသက်ကြီးသွားနိုင်တယ်အဲ့ထက်Men who sleep 5 hours a night have significantly smaller testicles than those who sleep 7 hours or more. In addition, men who routinely sleep just 4 to 5 hours a night will have a level of testosterone which is that of someone 10 years their senior. So a lack of sleep will age a man by a decade in terms of that critical aspect of wellness. There's a simple truth. The shorter your sleep, the shorter your life. ညညတော့တည်းဆိုရင်ဖင်ရိုက်ဆော့လိုက်မချက်နေတည်းလားအချင်းစာရဲ့အေးဘောလုံးပဲထားမကြည့်နဲ့အဲ့လိုပဲဟုတ်တယ်ကြားဟော်မုန်းနဲ့ဗျာရှင်းပြရင်ခုကျွန်တော်တို့ဆိုးကျိုးထဲမှာဆိုဗျာအချင်းအေးကောင်းမွားတဲ့လူကဗျာရှင်းမအသက်တူရဆိုကြားဘူးလားအဲ့စကုံတကယ်ပဲဟုတ်တယ်အေးမွားတဲ့လူကအသက်တူဆိုတကယ်အခုနောက်ပိုင်းဗျာကြည့်လိုက်ရှင်းမဲ့လူကျွန်တော်တို့ဒီအခုကျွန်တော် YouTube မှာကြည့်ပါဒီတရက်ကို8နာရီအိတ်တဲ့ကောင်နဲ့တရက်ကို9နာရီအိတ်တဲ့ကောင်သူတို့ရဲ့ age ပေါ့အသက်ကိုရှင်ပြီးကွာသူတို့ရဲ့ခန္ဓာကိုယ် cell development ကြည့်တာပေါ့တည်မလားအဲ့တရက်ကို8နာရီအိတ်တဲ့လူကနုတယ်ဗျာဒါပေမဲ့တရက်ကို9နာရီအိတ်တဲ့ကောင်အိုးရမြန်နေပါဟုတ်တယ်3ဆလောက်မြန်ပြီးအိုးနေအဲ့လိုပေါ့အဲ့ဒါကြောင့်မိန်းကလေးယောက်ျားလေးအဲ့တခုတည်နေမှာတည်မှာကိုကအခုနောက်ပိုင်းကလေးမှာအဲ့လိုဒီ dopamine တက်ပြီးဖြစ်တာများလာတော့အဲ့မှာဥမာဗျာတချို့ကလေးခုနောက်ပိုင်းကလေးဆို study နဲ့စောက်ခွက်ကငါလေး22နှစ်လောက်ဖြစ်နေအမှန်တရားတော့ကျွန်တော်ဟာတာမဟုတ်တက်နိုင်အဲ့တော့အမှန်တရားပဲအေးကျွန်တော်တို့ Gen Z စောက်ခွက်ကသူတို့နဲ့ရှင်နုနေဗျအဲ့ဒါကြီးဖြစ်တာဖြစ်လာတော့အဲ့ဒါသူတို့ရမ်းပြတ်တယ်ပြီးရင် hormone level တွေ imbalance ဖြစ်တော့အေးကလေးတွေအိုလာပေါ့အဲ့ဒါကျွန်တော်ပြောချင်တာမိဘတွေကတခြားတစ်ချက်ကြည့်ပေးတင်တယ်ပေါ့ကျွန်တော်တို့က education နဲ့ mindset နဲ့ပြောပြပါ brother ဒီအခုဒီမှာ share ပေးတဲ့ sleep ရဲ့အတိအမှအသေးစိတ်တွေကရှင်းပြလိုက်ပါလားကျွန်တော်အနေငယ်စိုးကြပြောပြီးဆိုတော့အိတ်ဆက်ချင်းကတော့လူများတော့သိမှာပဲသူကောင်းကျိုးရတယ်တနေ့ကိုအနည်းဆုံး8နာရီလောက်တော့အိတ်တင်တယ်အဲ့8နာရီထက်နေတော့ကျန်းမာရေးထိခိုက်တာပေါ့ဥမာ immune system ကြမယ်ပြီးကြရင် energy immune system ဆိုတော့ကျန်းမာရေးခုခံအားပြောတာခုခံအားကြမယ် energy ကြမယ်ပြီးကြရင် memory loss တွေပါဖြစ်မယ်အေး memory loss ကအုံနောက်လဲထိမယ်ပေါ့နှလုံးတွေလည်းထိမယ်အဲ့လိုမျိုးပေါ့တရက်ကိုဒီ brother ပြောတရက်ကို8နာရီအော်အေးရှင်းမယ်ကွာ8နာရီ
အောက်အိတ်တဲ့လူများဆိုကနှလုံးခုန်တာမြန်မယ်ဒီ brain process တွေက memory loss တွေများလာတယ်အတိတ်မယောဂရမယ်ပေါ့ People who are typically sleeping less than 6 hours a night, on average, will have about a 200% increased risk of cardiovascular disease or a heart attack in their lifetime. Russia brother နောက်တစ်ချက်တော့ပြီးအထူးသဖြင့်ပေါ့ပူလို့ရှိရင်အိတ်ဖို့ခတ်တယ်လေအေးအဲ့ဒါမြန်မာပြည်မှာဒုတိယ problem အေးပြဿနာအဲ့ပြောမေ့သွားပထမအဲ့ကျွန်တော်တို့မှာအေးကျွန်တော်တို့ပြောမေ့ပါတကယ်မြန်မာမှာရာသီဥတုပူရင်တော့အိတ်ဖို့ပူခတ်တယ်ဗျာဟုတ်တယ်အေးလို့ရှိရင်ပို့ပြီးအိတ်ရလွယ်ပြီးရင်အိတ်တဲ့ quality ပိုကောင်းတယ်ချက်ချင်း sleep quality ပိုကောင်းတယ်လောက deep sleep လည်းရောက်ဖို့မြန်တယ်ကွာပူလို့ရှိရင်အိတ်ဖို့လည်းခတ်တယ်ပြီးရင်နိုးလာလည်းမြန်တယ်ကွာမနေ့ရောက်ရင်ခဏနိုးသွားအေးလို့ရှိရင်ပြန်အိတ်လို့လည်းမရတော့မိုးအေးရဲ့နေ့ဆိုကွာတိတ်မထခြင်းဆိုတာအဲ့လိုပေါ့ကွာတယ်လေရာသီဥတုကြောင့်ခိုးအေးတဲ့ရာသီဥတုက sleep ပို့ပြီးဟောက်ပြီးအဲ့ဒါဒီမှာရှိရဲ့ပရိသတ်တွေပြောချင်တာလုံးဝကောင်းကောင်းအိတ်ချင်ပြီဆိုလုံးဝအေးရဲ့နေရာမှာသွားပြီးအိတ်ပေါ်တင်အဲ့ဆိုပို့ပြီးအိတ်ပြောပေါ့ဒါပေမဲ့အဲကုမရှိတဲ့လူကမတတ်နိုင်လေဒါတော့ပန်ကလည်းဖွင့်လေးဖြစ်နေဦးအေးလေဘယ်လိုဖွင့်အေးချင်းတော့ဝင်တယ်အေးအဲ့ဒါရှိတယ်ရှိမအေးလေးအတင်တယ်ပေါ့အဲ့ဒါ D-sleep ရချင်တော့ D-sleep ဆိုတော့လုံးဝနှစ်ချိတ်ဆိုအိပ်ပြောချင်ပေါ့ဒါတော့ဟုတ်တယ် Keep it cool. Your brain actually needs to drop its temperature by about 2 to 3 degrees Fahrenheit to initiate sleep. And that's the reason that you will always find it easier to fall asleep in a room that's too cold than too hot. I've seen people use cold pads. Yeah. Have you seen those? You sleep on these cold pads? What do you think of those? Yeah, I mean, the evidence is pretty good that cooling the body actually works. They've, in the book, I write about a series of studies where they had people in, it's almost like a wetsuit, but it has all of these veins running through it. And they could actually perfuse warm or cold water into any part of the body, hands, core of the body, feet, and so that you could exquisitely manipulate the temperature of any part of the body. And what they found is that they could effectively cool the body down, and it instantaneously made people fall asleep faster, and it gave them deep non-REM sleep, that sort of restorative sleep for the body. block လုပ်ထားပြီးကြရင်ဟိုအိမ်မက်တွေကထူးဆန်းတဲ့အိမ်မက်တွေမှတ်တယ်သိရမလားတခါလေဆိုကျွန်တော်ရှက်ကြီးထူအများကြီးအိမ်သွားရောအိမ်မက်ထဲမှာရိုလာကိုစာစီးနေပြုတ်ကြသွားအဲ့လိုမျိုးဂရင်ဝါပြုတ်ကြသွားတွေပါရှိအဲ့ဒါတော့ hallucinate ဖြစ်တာပေါ့ဖြစ်တယ်ပါဟုတ်တယ် brother ဘာပြောခုမှတည်းဒီအခုကျွန်တော်တို့ drug user တွေအများစုမှာဒီမူရစေဝါသုံးအများစုမှာတွေ့ရတဲ့ပြဿနာဒီသူတို့စီကသူတို့အိတ်တွေပဲဒါပေမဲ့အိတ်ပဲသူတို့အိမ်မက်တွေမမတ်နိုင်ဘူးညာဘာလို့သူတို့မတ်တဲ့အိမ်မက်တွေအတည်းမှာသူတို့ဖြစ်ပျက်ခဲ့တာပြန်ပြီးစဉ်းစားပြီးမတ်တဲ့ဟာမရှိတော့ဘူးဟုတ်တယ်အဲ့ဒါရဘယ်လိုဖြစ်လဲဆိုတော့ brother တို့ဒီဆေးဖြတ်ပြီးတည်းမှာ slim တော့ချိန် sober ဖြစ်တဲ့ချိန်တည်းမှာအဲ့ချိန်မှာအဲ့ဒါအကုန်လုံးကနေခင်းကျတော့မြင်နေရပါသေးပါ production အဲ့ဒါဘာလို့လဲဆိုတော့ကြာလာတော့ကွာအုံနောက်ကသူတို့အဲ့ကိုတော့ဘာလို့က block ထားဆေးရ block ထားတော့ကြာလာတော့အုံနောက်က okay အိမ်မမတ်တော့အဲ့တော့မင်းနိုးတဲ့လူနိုးတဲ့ချိန်မှာအိမ်မက်နေပေါ့အဲ့ဒါကြောင့်မလို့ hallucination တော့ထင်အောင်ထင်မှားဖြစ်တာအဲ့ဒါဥမာဗျာနေခင်းကျတော့တည်းမှာကိုကဟိုခြေမဲကြီးတွေပိတ်ငူတွေလက်မှာမြင်ရတယ်ဖနက်ကရှင်းမရှိလို့တည်းရှင်းမဲ့ကွာစိတ်ကို manipulate လုပ်တယ်တည်း brain ကကိုယ့်ရဲ့ thought တွေကို manipulate လုပ်တယ်လှည့်စားနေတာပေါ့အဲ့ဒါကြောင့်လားIf you look at alcoholics, when they come off alcohol, the alcohol has been blocking dream sleep for so long, it actually just spills over into wakefulness. And so the brain just says, look, okay, if I'm not going to get this dream sleep whilst you're asleep, I'm just going to take it whilst you're awake. And so you start to essentially dream while you're awake. We say why told me ရှင်းမယ်ကွာအိတ်ဆေးတောက်ရင်မအိတ်ကြောင်တယ်တခုကြံပြီးကျွန်တော်အဲ့အိတ်ဆေးတောက်ပြီးအိတ်တာလဲကျွန်တော်တို့ဒီ natural တဘာဝတန်းချစ်ပေါ်လာအိမ်မက်တွေ blur တွေအဲ့ blur တဲ့အိမ်မက်တွေအတင်းမှာကိုကြာကွာတော့ကြာတူလောင်ထားနိုင်ဗျာအဲ့တော့ bro so အဖြစ်တဲ့ချိန်ဒီကောင်ချက်ချင်းအဲ့လို release လုပ်တယ် release တော့ bra အတင်းမှာနေခင်းကြောင်တော့မြင်နိုင်မြင်ရသေးမလားဟုတ်တယ်ပြီးကြရင်ဟိုရှိသေးတယ်နော် melatonin တို့ဘာလို့ဆိုရင်လည်းကြာကြရင်တော့effect ဖြစ်မှာကြာလိုက်တော့လူတော့ဆိုးကျိုးတော့ဖြစ်တာပဲသူလည်းတဘာဝလို့တော့ပြောတာပဲဒါပေမဲ့ကြာရင်တော့ဆိုးကျိုးတော့ဖြစ်တာဆွဲလာလည်းပါတယ်ဥမာ bro ဒီမှာညအိတ်ချင်တော့နော်တော့ပြီပေါ့အဲ့ဒါကျွန်တော်တို့ကောင်း suggest ပေးနေတာပေါ့တဘာဝဖုန်းမသုံးနိုင်ပေါ့တနိုင်လောက်အိတ်ခါနေဟုတ်တယ်အဲ့ဒါကို short share The problem with melatonin is it will help you fall asleep but it won't help you stay asleep and so some people have this problem they take melatonin they fall asleep and then they wake up 3 or 4 hours later because it wears off
Yeah, there are much better things for sleep. What do you choose for sleep? Yeah, my favorite sleep cocktail based on really good, solid, peer-reviewed science is magnesium threonate. It's THREONATE, threonate. And something called apigenin, APIGENIN, which is basically a derivative of chamomile. Those two things work really well they essentially shut down the forebrain thinking, anticipating part of your brain, allow you to drift off into sleep really well. Oh, I need that all day then if you shut that down. Yeah. Well, and then theanine is also the third thing in the cocktail. Theanine also turns on what's called the GABA system. It's like an inhibitory neurotransmitter, and it helps suppress anxiety and kind of turn off thinking. It helps you make the transition into sleep. And sleep is I obviously sleep pretty good, but it's always these are a game changer. I'll be amazed if it doesn't help. ပြောပါသားပါချက်ရှိသေးရော ပြီးတော့အမှလူကပါ3နာရီ3ရက်ပေါ့3ရက်လောက်မအိမ်ထင်အောင်ထင်မှားဖြစ်လာတယ်လေ ဟုတ်တယ်အဲ့ဒါတော့ သူတို့ရဲ့စမ်းသပ်ချက်တွေမှာပြောပြအိမ်ဘေးတပွေကလုံးဝ3ရက်လောက်4ရက်လောက်မအိမ်ပဲနေရမယ်ဆိုပြီးလုပ်ပြီးတော့3ရက်လောက်လဲကြောက်အမှထင်အောင်ထင်မှားရဖြစ်အကောင်းနေမြင်နေတာရောသူအသက်ဖို့စူးစမ်းမဲ့ကောင်းနေရောအဲ့လိုမျိုးမြင်လာဒီမှာမြင်လာကွာမြင်ချင်တိုင်းမြင်ရလာပေါ့ကိုယ်စိတ်ထဲကကံကိုချက်ဖြစ်တဲ့အရာတွေအကုန်လုံးမြင်တွေ့လာတာပေါ့အဲ့ဒါဟုတ်တယ် trace ဆန်တွေကစကားပြောနေရတယ်ပါဖြစ်တယ်ဟုတ်တယ်အဲ့ဒါဒီကျွန်တော်တို့ American မှာလာမသိ scientist တွေဆန်းလာတာဒီကောင်ကသူ့ကိုယ်သူဆန်းလိုက်တာပေါ့ shit ဒီမအိပ်ဘူးတည်မှာဒါပေမဲ့ပထမတည့်နဲ့ AC ပေါ့ဒါပေမဲ့အားမရှိရဘာလို့ပဲတည်မှာဒါပေမဲ့၃ရက်မြောက်ဒီမှာ तू ကလုံးဝကြောင်ကိုချဖြစ်သွားပါပေါ့အမြင်နေအကုန်လုံးကစောက်တော်လေးဖြစ်သွားပြီးရင် तू အဲ့ရှင်းမဲ့ကွာကျွန်တော်ပြောလို့ပဲဒီကိုအုံတော့မှာတိုးလောင်ထားတဲ့အိမ်မက်ကိုက process မလုပ်တော့ကျွန်တော်ကအုံတော့ကကိုအချက်လမ်းပေးတဲ့သဘောပေါ့အတည်ဟုတ်တယ်အဲ့ဒါကိုမြင်ပြီးကြောင်ကိုချဖြစ်သွားပါပေါ့ပြောချင်တဲ့အချက်က If you look at world records for people who have tried to sort of go without sleep, one of the most famous examples is a radio disc jockey called Peter Tripp. He tried to break the world record. He went 8 days straight. The scientist, the psychiatrist said, look, this is a very bad idea based on what we know. Please don't do it. And he said, I'm going to do it anyway. And they tracked him. By day 3, he was having florid delusions and hallucinations. He was seeing spiders in his shoes. He became desperately paranoid. He started to think that people were trying to poison him in his food. Some guys came in with these big jackets. Not cool. အဲ့လိုရှင် creative ဖြစ်တယ်ဆိုတာကြားဘူးလားဟုတ်တယ်ဒီ sleep ဖြစ်တဲ့လူများဆိုတာပို့ပြီးတော့ energy ရှိပြီး creative ဖြစ်တယ်ဟုတ်တယ်ဟို Thomas Edison ဆိုပါဟို तू အဲ့ तू ထိုင်နေနေဆိုရင်နားယူပြီးအိပ်ပျော်သွားမှဆိုလို့ဆိုပြီးတော့တန်လုံးတွေကင်တာကြောက်အောက်မှာတန်ပြားကချတာအဲ့တော့အဲ့လိုရှင်သူတို့လက်လေးချတာပြီးတော့အိပ်ပျော်သွားရင်လက်လွတ်အောင်မလေလွတ်သွားရင်အတန်ကြောင့်ပြန်နိုးလာအဲ့လိုမျိုးနိုးတယ်အဲ့လိုမျိုးလောက်တဲ့ဆိုတာအကြောင်းရင်းရှိရကွာဘာလို့လဲဆိုတော့နည်းနည်း deep sleep နားလေးရောက်သွားတယ်ဒါပေမဲ့ deep sleep လည်းမရောက်ဘဲနဲ့လုံးဝအိပ်မပျော်အောင်ဒါပေမဲ့အဲ့ချိန်လေးမှာအတန်ကြောင့်ပြန်နိုးလာတဲ့အချိန်မှာသူ့ရဲ့အုံနောက်ထဲမှာအဲ့သူ့ရဲ့ creative thinking တွေကမှတ်မိနေသေးတယ်အဲ့ဒါနဲ့ပြီးပြန်ချရအဲ့လိုပြန်လောက်တာကွာအဲ့လိုသိရှိမယ်ဦးနောက်ကိုတစ်ချက်ကိုတကွက်ပြန်ပြလိုက်တာပေါ့ဟုတ်တယ် restore memory အကုန်လုံးပြန်သုံးချတာပေါ့ဆိုချင်တယ်လို့ပေါ့ပြီးတော့ဟုတ်တယ်ဒီဘာသာပြောလာဒီလူတယောက်က deep sleep ကောင်းရှိလူတယောက်က deep sleep နှစ်ချက်စာအိပ်ပျော်လူတယောက်ကပို့ပြီးတော့မနေ့အဲ့ရတိုင်းပို့ပြီးအားရှိတယ်ဗျပြီးရင်ပို့ပြီးတော့ memorization ဗျပို့ပြီးမှတ်နိုင်တယ်ဗျဟုတ်တယ်ပြီးတော့ပို့ပြီးတော့ focus ကွာအာယုံစိုက်နေတယ်ပေါ့တည်း attention လုပ်နေတယ်ပေါ့ဟုတ်တယ်ပြီးကြတော့အဲ့မအိတ်ခင်မှာကြက်ထားတဲ့စာတွေကလုံးဝတခြားစာတွေထပ်ပို့ပြီးတော့နောက်နေ့နိုးတိုင်းပို့မှတ်မိရကွာအဲ့ဒါတွေလည်းရှိရပြီးကြောက်လို့ရှိရင်ညီမတို့ပြောချင်တာတက္ကသိုလ်ကျန်းသားရည်ဒီမှာလို့ one night တွေပဲမချက်ပါနဲ့မှန်ကန်တော့ဖြိုးတာပဲနောက်နေ့ကျရင်တော့မမိရမှာချီလည်းတော့မသိဝါချတာပြားတယ်ဟုတ်တယ်အဲ့ကွက်တွေว่าကျွန်တော်လုပ်ခဲ့ဒါပေမဲ့ဒီကျွန်တော်တို့ဒီရောက်တော့ဒီမှာအဲ့ဒါမကောင်းမှန်းသိပါဘူးအဲ့ဒါကိုယ့်ရဲ့ဘလို့အတိတ်မယောဂပို့ဖြစ်ဖို့များတယ်ပေါ့အဲ့ဒါလုပ်ခဲ့တာငယ်တော့ဟုတ်တယ်မိုးလင်းပြီးဂိမ်းထားနေတဲ့ကွက်တွေအဲ့ဒါအကုန်လုံးအတိတ်မယောဂဖြစ်ဖို့ chance များစီရပေါ့ဆိုရှိတယ်အဲ့တဲ့ချိန်မှာစာတွေကွာဆိုပါ ASMR ဟိုစာတင်တဲ့ဟာဖွင့်တာဒါပေမဲ့သူ့အတိုင်းတာနဲ့ effective ဖြစ်တယ်တော့ပြောရဟုတ်တယ်ဘာလို့လဲဆိုတော့လူကအိတ်နေပေမဲ့အုံနောက်ကကြားနေလေနားနဲ့အုံနောက်ကကြားနေဥမာဗျာတချို့လူကြားတော့မှတ်မိလားအဲ့လိုတချို့လူတော့တချင်းဖွင့်ပြီးအိတ်တယ်ပေါ့အဲ့လိုဘဲတွေရှိတယ်ပေါ့တချင်းဖွင့်ပြီးကြတော့အားမအိတ်တယ်ဘလို့အိတ်လဲတော့သိအဲ့တချင်းမှာကြားတော့ဘေးကနားထောင်တဲ့ကောင်ကရတယ်အဲ့လိုမျိုးကွက်တွေရှိတယ်ပေါ့ဟာတာအနေနဲ့ပြောပါပေါ့People are learning a particular skill. It
could be a language skill or a motor skill, and they hear a tone just playing in the background. The tone is playing periodically in the background, like just a bell. In deep sleep, if that bell is played, learning is much faster for the thing that they were learning while they were awake. ဘာသာပြန်နောက်ချက်ကဘာရှိသေးရောဒီ sleep နဲ့ပတ်သက်ပြီးတော့ဒီကတော့အဲ့ဒါပါပဲဒါပေမဲ့လူတွေကပါရေနွေးနောက်တစ်ချက်ဆိုရင်ရေနွေးနဲ့ချိုးရင်အိပ်ပျော်ဆိုတာရှိသေးတယ်လေဟုတ်တယ်အဲ့ဒါ hot water ဒီမှာမဲခင်ဒီ hot shower ဘာ hot water shower တော့ရေဥမာဗျာကျွန်တော်ကြံမိဗျာအခု brother ဂျင်ဆော့ရမလားမဲခင်မှာ9နိုင်လောက်မှာခါရီလို့ချွေးတော့ပြင်မအောင်ဆော့ပြီးရင် hot water ချိုးပြီးအိတ်လိုက်ရင်ကောင်းအိပ်ပျော်ပြီမနေ့ဆိုရင်တော့ခိုးရတာပေါ့ခိုးရတာဟုတ်တယ်အဲ့လို body balance ရေနဲ့သွားချိုးရင်တော့မှအိတ်ညလုံးအေးပဲသွားပြီအဲ့ဒါပြောချင်တော့ Yeah, or better still, have a hot bath. Evidence here too that I discussed where people say, you know, I get out of a hot bath, I feel nice and toasty, I'm relaxed, and that's why I fall asleep. When you get into a bath, you get vasodilation. You sort of get rosy cheeks, red skin. All of the blood rushes to the surface. You get out of the bath, and you have this massive thermal dump of heat that just evacuates from the body. Your core body temperature plummets, and that's why you sleep better. So you can hack the system very easily. ဟုတ်တယ်ပြီးတော့နောက်တစ်ခုရှိသေးတယ်။ဘာလဲဆိုတော့ဥမာညဘက်အိမ်မပျော်တော့အိမ်အောင်မှာလူလိမ့်နေပေါ့။လူလိမ့်နေတဲ့အချိန်မှာပြန်အိပ်ပျော်ခြင်းလို့ရှိရင်အိမ်ရမှာမနေနဲ့တဲ့အိမ်ရမှာမနေရနဲ့တခြားအခန်းပေါ့ဥမာအိမ်ရှိဘာညာသွားပြီးတော့နေတော့လမ်းလျှောက်ဟိုလို့ဒီလို့တော့လှုပ်လိုက်ပေါ့ပြီးကြရင်သူကအိပ်ပြန်အိပ်ချင်တာလေးမှာအုံနောက်ကိုပြန်ပြီးတော့နားပြီးရောအဲ့လိုပေါ့နေအုံနောက်ရဲ့တွေးပုံတွေးနည်းပြောင်းလဲလိုက်တော့သူကအလုံးလုံးပုံပြောင်းလဲလိုက်တော့ပေါ့အဲ့အချိန်မှာပြီးကြတော့အိပ်ချင်တော့မှပြန်လာအိပ်လိုက်ပေါ့အဲ့ဆိုရင်ပုံမြန်တယ်ပေါ့အိပ်ရမှာနေလို့ရှိရင်အိပ်ရအုံနောက်ကဒါငါထားမယ်အချိန်ဆိုပြီးဖြစ်နေအဲ့လိုမျိုးပြောင်းပြန်အဲ့အကြောင်းအိပ်လို့မပြောရလေ What should someone do if they have a hard time sleeping? Like, say if you're a person who has insomnia, you have a hard time getting to bed, you have a hard time staying asleep. When you wake up, you can't go back to bed. Yeah. Are there strategies? There are. I mean, I think for most people, there are 5 things that you can do just out the gate to get better sleep. Regularity is probably the most important thing I can tell you. Go to bed at the same time, wake up at the same time, no matter whether it's the weekend, weekday. Regularity is key. We've spoken about light. For example, when you, in the last hour before bed, try to stay away from screens, but also just switch off half the lights in the house. You would be surprised at how soporific that is. It really starts to sort of make you feel a bit more drowsy. They've done some great studies where they would take people out, you know, into the Rockies, no electric light, no electricity whatsoever. And they started to go to bed 2 hours earlier than their acclaimed natural bedtime. It wasn't just because they didn't have anything necessarily to do. It was that their melatonin was rising, you know, 2 hours earlier. So keep it dark. The third is probably keep it cool. Your brain actually needs to drop its temperature by about 2 to 3 degrees Fahrenheit to initiate sleep. And that's the reason that you will always find it easier to fall asleep in a room that's too cold than too hot. I've seen people use cold pads. ပြီးတော့အခုကျွန်တော်နောက်ဆုံးအနေနဲ့ပြောချင်တဲ့ချက်ကဒီအခုကျွန်တော်တို့နောက်ပိုင်းဆိုပြခက်ကတိုးတက်လာညာဆိုင်လို့ရှိပေါ့ညာဆိုင်လို့လူကြီးကျွန်တော်ပြောချင်တာညာရှင်းမြိုင်ကွာခင်ဗျားတို့ရေရှည်မလုပ်နဲ့ပေါ့ရေရှည်လို့ရင်ကျမ်းမာရေးပိုထိလာမှာအဲ့လိုအေးမလို့ကွာလူတွေကရှင်းမြိုင်ကွာလူတယောက်ကကိုယ့်ရဲ့ brain ကအလုံးတဲ့ပုံများအထက်ကခန္ဓာကိုယ်အထက်က organic လုံးတဲ့ပုံကကြောင်းမြန်ခင်ဗျာ reverse လို့ကြာလာခင်ဗျာရဲ့ခန္ဓာကိုယ်ကထိလာမှာဗျာဟုတ်တယ်စိတ်ချတေချာဟောထိလာမှာကြာလာရင်တော့အုံနောက်အဓိကအုံနောက်နဲ့နှလုံးသားထိမှာပဲကြောက်ကတ်တို့ဘာလို့ထိတာပဲကျွန်တော်တည့်ရဲ့လူတယောက်ရှိပါတည့်ယောက်ရှိသူကအဲ့လိုလူငယ်လေးကွာ23နှစ်သူကအဲ့လိုပဲမနဲ့ဆိုအလုပ်သွားတယ်ညဆိုရင်ကလပ်တက်တယ်ဗျာလုံးဝသူ့ရဲ့အိတ်ချင်တရက်ကို2နာရီပဲသူကအဲ့လိုမျိုးတလောက်လို့ရနောက်ပိုင်းကျသူ brain cancer ရပြီးတော့ဆေးရုံတက်လိုက်ရပါဒါပေမဲ့ကံကောင်းစားနေပဲ3လကြာတော့ဆုံးသွားတယ်ပေါ့အဲ့အဓိကဖြစ်တဲ့ကြောင့်ဒီသူကနားချိန်မှာမနာဘဲနဲ့အသက်ကုန်ခန္ဓာကိုယ်မှာရှိ organ တွေအနားမပေးလို့ပေါ့ပြီးတော့ဒီ organ brain ကလည်းမရတော့မခံနိုင်တော့လေသူက over limit ဖြစ်သွားတာပေါ့ဟုတ်တယ်ဥပမာ brother တို့က1ရက်2ရက်လောက်မယူဘဲနဲ့သိရမလားကျုံတာကိစ္စမရှိဘူးအခုကသူက3 4 5လောက်များသွားရင်ပေါ့လို့ဖြစ်သွားတာပေါ့ဒီခုညာဆိုင်တို့တွေမနက်ခင်းအိတ်တယ်ဆိုတာကောင်းတော့ကောင်းပါဒါပေမဲ့ခမ
တာမန်လူနဲ့ရှင်တာမန်ညာခင်းအိတ်တယ်လူနဲ့ရှင်တော့ခမရရုပ်ကပို့ပြီးအိုလာတွေ့ရမှာဗျာ ဟုတ်တယ်ဟုတ်တယ် ခမရရဲ့လှုပ်ရှားလို့လည်းအကုန်နှိကွေးလာပြီခမရရဲ့အာယုံစစ်တာနှိကွေးလာပြီဗျာ ဟုတ်တယ် အဲ့ဒါလူတွေပြောရတဲ့ညာခင်းပြီးအချိန်မှာညာခင်းလို့လေမနေ့ခင်းအိတ်အားရှိတာဒီအဲ့ဂျင်ရှောက်နေတယ်ခမရကဒီတဘာဝတယောက်လွန်ဆန်ပြီးတော့အလိုရှင်းမလား function လုပ်နေတော့ခန္ဓာကိုယ်ကရှင်းပြပါခန္ဓာကိုယ်ရဲ့ကျွန်တော်ခန္ဓာကိုယ်ရှိတဲ့အင်္ဂါရညမှာအလုပ်တယ်ဗျာကျွန်တော်တို့အိတ်တဲ့ချိန်မှာ7နာရီနေမနေ့3-4နာရီထိထုတ်တာအဲ့လိုပြီးအချိန်မှာခန္ဓာကိုယ်ရှိတဲ့ gland တွေ cell တွေကထုတ်ပြီးဒီခန္ဓာကိုယ်မှာဟာအကုန်လုံးအနာပေးတာကိုကျွန်တော်တနေ့ကုန်လို့ထားတော့အဲ့တော့အဲ့ချိန်မှာ cell တွေနားပါဗျာ ဟုတ်တယ်ဟုတ်တယ် ခမရအချိန်မှာအနာပေးတဲ့လို့ overtime လို့ခန္ဓာကြာတော့ cell တွေပြတ်ပြီးတော့ခမရမှာအစာအိမ်တို့သွေးတိုးတို့ဒီပါတော့ယောဂအဆုံးမဲ့ area မှာအဲ့လိုစီးကြိုတွေပါအကုန်ဝင်လာတာပေါ့အဲ့ဒါခု short ရှယ်နောက်ဆုံးနေချက်အဲ့ချက်ကိုပြောချင်တာပေါ့ ဟောပြီးတော့အဲ့ဒါလည်းအိတ်ချိန်တူတာတရက်8နာရီအိတ်ချိန်တူတာတော့မှဥမာ7နာရီအိတ်တယ်မနေ့7နာရီထားမယ်ပါညာပေါ့အဲ့လိုမျိုးနေတိုင်းပုံမှန်အိတ်တဲ့လူနဲ့7နာရီတော့အိတ်ပါတယ်ဒါပေမဲ့အိတ်ချင်တဲ့အချိန်အိတ်ထားချင်တဲ့အချိန်ထားတဲ့လူနဲ့လည်းကွာသေးရနော်အဲ့ဒါ အဲ့ဒါတခုရှိရဗျာဥပမာကျွန်တော်ပြောပြပါ nap ကလည်းမကောင်းဘူးဗျ nap ဆိုတော့ဒီကျွန်တော်တို့အိမ်ထဲနဲ့ခဏတစ်ပြုတ်ဝင်မေးလိုက်တာပေါ့အဲ့လိုဝင်မေးခြင်းကခဏဝင်ခြင်းခန္ဓာကိုယ်ရဲ့ရှင်းပြကလူကမနက်ခင်းစုံမိတ်ရဗျရှင်းပြောရင်မနက်ခင်းအိတ်တာများညာခင်းအိတ်မပြောတော့ဗျရှင်းပြမနက်ခင်းအိတ်တော့ကျွန်တော်ရှောင်စေခြင်းတယ်ပေါ့ဟုတ်တယ်ဟုတ်တယ် ကိုကငပြင်းစုံလို့တမျိုးကိစ္စမရှိဘူးဒါမဲ့အဓိက message ပြတာမနက်ခင်းကိုမိတ်တယ်ပေါ့ဒီမှာမနက်ခင်းအိတ်တာများညာခင်းအိတ်ဖို့အတွက်မျက်စိကြောင်တယ် brain function ကြောင်စေခြင်း ဟုတ်တယ်ညဘက်အိတ်လည်းချိန်မှန်အိတ်ချိန်မှန်ထားအကောင်းဆုံးပါဘာလို့ဆိုကြာလာရင်တော့လူငယ်မှာတော့တိတာချင်းမှတိတာမလဲဒါမဲ့ ကြာလာရင်စိတ်ချနောက်ပိုင်း30ကျော်40ကျော်ထိရင်တောက်လျှောက်ထိမှာယောဂတွေပိုးစိုးပစောမှာတော့ကြာ ဆိုတော့ဘောသေးမှာနော်ပြောရပါ တက်ဆော့ဆော့မေးဟော်မုန်းနေအောင်မှာနော်အဲ့တော့ short ရှယ် main ကလေးတော့တည်ရမှာသူတို့ hormone တွေ disrupt ဖြစ်ပြီး hormone တွေဒီမှာ misfunction ဖြစ်ပြီးသူတို့ရဲ့ weight တက်လာမယ်ပြီးရင် watch and ထွက်လာမယ်အဲ့ဒါကြီးပေါ့အဲ့ဒါကြီးလည်း short ရှည်ဆိုတည်နေတယ်ဗျာ ဘောလည်းသေးမယ်ဝင်းကလည်းနှူအောင်မယ်ဆိုရင်တော့သွားပြီနော်အဲ့ပျောက်သွားလိမ့်မယ် တော့ watch and ထားပေါ့အဲ့ဒါတခု short ရှည်ပေါ့အဲ့တော့ကျွန်တော်နောက်ဆုံးနေပြောချင်တာပေါ့ ဟုတ်ကဲ့ပါ ကဲဒီနေ့ကြည့်မဲ့ podcast ကိုအားလုံးသဘောကျအောင်နှိမ့်သက်ပါတယ်ကျွန်တော်ဒီနေ့ပြောရတဲ့ topic ကဒီလူငယ်တွေမှာ extension ဘယ်လောက်အရေးကြီးဆိုတော့ကျွန်တော်ပြောရတဲ့ topic ပေါ့အဲ့နောက်ဆုံးစသိမ်းမြတ်မှာလူငယ်တယောက်ကိုဘယ်နှနိုင်အိတ်တယ်လဲဆိုတော့ကျွန်တော် reason ပြောရမယ်ဆိုရင်တော့တယောက်ကိုလူငယ်ပါအသက်16နှစ်ကနေ36မဟုတ်16နှစ်ကနေနောက်ဆုံးတည့်ရထီပါတယောက်ကိုအနည်းဆုံး8နိုင်အိတ်ရမယ်7နိုင်ရအနည်းဆုံး8နိုင်တော့မှဟုတ်လို့ရိုးအိတ်ရမှာလို့8နိုင်တော့ deep sleep နော်အပြည့်အဲ့လိုတည်နိုးရပါမလို့ချင်းတော့အဲ့လိုအပြည့်အိတ်ရမှာနော်အပြည့်အိတ်မှာခန္ဓာကိုယ်အားရှိပြောရှင်းမယ်ပို့ပြီးအားရှိပြီးကျမ်းမှာလန်းဆန်းစေတာပေါ့ဟုတ်တယ်ရှင်းပြရင်တရက်ကို6နိုင်9နိုင်အိတ်တာနည်းနည်းရှောင်စေချင်တယ်ပေါ့အချိန်ရမယ်ဆိုရင်တော့အဲ့ဒါကြာလိုက်ခန္ဓာကိုယ်ထိလာမယ်ဆိုတော့ဒါပေမဲ့ဖြည်းဖြည်းချင်းမထိရမယ်ဗျာနောက်ပိုင်းကျရင်ကြာလိုက်ထိလာမှာပေါ့ဒါနဲ့ကျွန်တော်အခုပြောချင်နောက်ဆုံးပြောချင်နောက်ဆုံးတော့ပြောမှများတယ်နောက်ဆုံးပြောမှတစ်ချက်ကကျွန်တော်အခု Western မှာဟွာဒီ science ကကျွန်တော် message တစ်ခုထည့်အောင်မေးပါဒီ science ကရှင်းပြဟွာကျွန်တော်ဒီ West country မှာနေညနဲ့ရွှေကရာသီရှိရဗျာဥမာဆမ်းမှာဆိုဗျာနေတာရှိဗျာဆောင်းစီဆိုညတာရှိအဲ့လိုပေါ့ညမတိုင်းမှာလည်းရှိမှာပါဟုတ်တယ်တနိုင်လောက်กว่าသွားတာတော့မှလူရဲ့20% လောက်တော့ရှိမယ်လူတွေရဲ့အဲ့ဟိုကား accident ဖြစ်တာတော့စိတ်မကြည်တာတော့အဲ့လိုမျိုးလေနှလုံးယောဂဖြစ်တဲ့ rate ကပိုများလာဟုတ်တယ်အဲ့ဒါပေါ့ဒီနွေရာသီရောက်ပြီဆိုတဲ့ကဘာမှာတဲ့ကျမကြီး research တာပေါ့နှလုံးယောဂလူကတိကျတာ 26% လောက်တိုးတက်လာပြီးတော့ဆောင်းဒီမှာတဲ့အဲ့နေတာနေဝိုင်းချင်မှာအိတ်တယ်လူမျိုးချင်မှာဒီနှလုံးယောဂရတဲ့ရာကလူရာခိုင်တော့ထိုးတိကျတာထိုးကြွားတွေ့ရတယ်ပေါ့မြန်မာနိုင်ငံမှာလည်းအဲ့လိုပဲထင်တယ်ဘာလို့နွေရာသီဆိုဘယ်သူမှသိမ့်မိကြဘူးလေပူအဲ့ဒါနဲ့ဟုတ်တယ်ဆောင်းစီကိုအကုန်လုံးအားပဲအိတ်ကြအဲ့ဒါကြောင့်သိပါနွေရာသီဆိုရင်တော့လုံးဝ heart risk များမယ်ပြီးရင်ကျမယောဂရှင်းမတည်ရလူများတယ်ဗျာရှင်းပြောရင်အဲ့လိုဟုတ်တယ်အဲ့ဒါတခုပြောရတော့နောက်ဆုံး message နေနေ All it takes is 1 hour because there is a global experiment that's performed on 1.6 billion people across 70 countries twice a year and it's called daylight savings time. Now, in the spring, when we lose an hour of sleep, we see a subsequent 24% increase in heart attacks. What? In the fall, in the autumn, when we gain an hour of sleep, there's a 21% decrease in heart attacks. So it's bidirectional. Wow. That's how fragile and vulnerable your body is to even just the smallest perturbation of sleep. 1 hour. 1 hour is That's all it insane. takes. Yeah. ကဲဒီနေ့လောက်ပါတယ်အားလုံးသိကြထင်ပါတယ်
See you guys. Make sure to like and subscribe. I'll see you later next podcast. Bye bye.